အားလုံးပဲမင်္ဂလာပါကျွန်တော်တို့ဆွမ်းနယ်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးကတော့ကျွန်တော်ရဲ့ Ultimate Mobile Videography ဆိုတဲ့သင်တန်းတွေကသင်ခန်းစာဗီဒီယိုလေးပဲဖြစ်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်ကျွန်တော်က Mobile Phone နဲ့ဗီဒီယိုရိုက်တဲ့အခါမှာအသုံးပြုလို့ရတဲ့ Movement 10ခုကိုကျွန်တော်ပြောသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်စလိုက်ရအောင်နံပါတ်1ကတော့ Push Forward ပဲဖြစ်ပါတယ်ဒီ Movement ကိုတော့တွေ့ဖို့ကြမှာပါဂိမ်းပဲကိုကင်ပြီးတော့ရှေ့ကိုတဖြည်းဖြည်းချင်းလမ်းလျှောက်သွားတာပါဒီလိုရိုက်ဖို့အတွက်ဆိုရင်ကျွန်တော်တို့က same level ကနေပြီးတော့ကင်မရာကိုရှေ့ကိုတဖြည်းဖြည်းချင်းတိုးသွားမှာပါကိုယ့်ရဲ့ subject ကိုချိန်ပြီးတော့ရှေ့ကိုတဖြည်းဖြည်းချင်းတိုးသွားမှာပဲဖြစ်ပါတယ်ဒီမှာကျွန်တော်တစ်ခုပြောစရာရှိတာကကျွန်တော်ဂိမ်းပဲနဲ့လမ်းလျှောက်တဲ့အခါမှာပုံမှန်လမ်းလျှောက်သလိုလျှောက်လို့မရပါဘူးကျွန်တော် ninja walk လို့ခေါ်ပါတယ်ခြေထောက်လေးကိုအသာလေးကြွပြီးတော့လမ်းလျှောက်တာပါအဲ့တော့ကျွန်တော်ညဘက်တခိုးတွေခိုးတဲ့အခါမှာတခိုးတွေလမ်းလျှောက်တဲ့ပုံစံမျိုးပေါ့အသေးချာလေး Ninja Walk နဲ့လမ်းလျှောက်ပြီးတော့သွားဖို့ကျွန်တော်ပြောချင်ပါတယ်ပြီးတော့ Game Boy ကို Under Slam Mode လုပ်ပြီးတော့ကျွန်တော်ပြောင်းပြန်ထားပြီးတော့လေကျွန်တော်သွားလို့ရပါသေးတယ်အဲ့တော့နံပါတ်2ကတော်တော်လေးမိုက်ပါတယ်ကျွန်တော် Orbit Shot လို့ခေါ်ပါတယ်ကျွန်တော်ရဲ့ subject ကို center မှာထားရမယ်ပြီးတော့ကျွန်တော်အဲ့ subject နဲ့ကျွန်တော်တို့ရဲ့အကွာအဝေးကိုလည်းထိမ့်ပြီးတော့အဲ့ survive ပုံသွားရမှာပဲဖြစ်ပါတယ်အဲ့ဒါဆိုရင်တော့ကျွန်တော် motion တွေတော်တော်ပါပြီးတော့ကြည့်လို့ကောင်းသွားတဲ့ shot ကိုရမှာပဲဖြစ်ပါတယ်တော့ဒီမှာနောက်တစ်ခုပြောချင်တာကကျွန်တော် orbit shot ကကင်မရာမှာပါတဲ့ wide lens နဲ့လေးရိုက်လို့ရတယ်တကယ်လို့ steady lens နဲ့ရိုက်တယ်ဆိုရင်ကျွန်တော် background movement တွေအရင်ဖြစ်ပြီးတော့ parallax ပုံစံဖြစ်သွားပါလိမ့်မယ်ဘာလို့ပြောချင်တာလဲဆိုရင်ကျွန်တော် background ကရှေ့က foreground ထက်ပိုပြီးတော့ရွေ့လျားတာမြန်နေမှာအဲ့ကြောင့်မလို့ share မိုက်တဲ့ effect ကြီးဖြစ်နေလိမ့်မယ်အဲ့ဒါကိုကျွန်တော် parallax effect လို့ခေါ်နေပေါ့နော်အဲ့နံပါတ်3ပဲဖြစ်ပါတယ်နံပါတ်3ကတော့ slider shot ပါ slider shot ကလည်းကျွန်တော်ဖုန်းကိုတပြေးထားပြီးတော့ဘယ်ကနေညာဒါမှမဟုတ်ညာနေဘယ်ကိုရွှေ့တာပဲဖြစ်ပါတယ်အဲ့တော့ဒီကောင်ကြောင့်ကျွန်တော်ဂင်ဘယ်မသုံးလဲရိုက်လို့ရတဲ့ shot ပဲဖြစ်ပါတယ် slider ပေါ်မှာတင်ပြီးတော့ဒီလိုဘယ်ကနေညာညာနေပဲအဲ့လိုသွားတာပါအဲ့လိုရွှေ့တဲ့အခါမှာကျွန်တော်ဆက်ဆာချင်းထွက်တဲ့နေရာကိုတစ်ခုခုနဲ့ကာထားပြီးတော့ကိုပြခြင်းတဲ့ subject ကိုကျွန်တော် reveal လုပ်လိုက်တာပို့ပြီးတော့မိုက်ပါကျွန်တော်ဇာတ်ကားတွေထဲမှာလည်းကျွန်တော်အဲ့လိုမျိုး shot တွေအများကြီးမြင်မှုညောင်းဒီမှာကျွန်တော် tips တစ်ခုပြောချင်တာကကိုယ့်ရဲ့ foreground နဲ့ background ရဲ့ကြားထဲမှာကျွန်တော် focus ကမပြတ်မသားဖြစ်နေမှာဆိုလို့ကျွန်တော် focus ကိုပေါ့နော်ကျွန်တော်ကိုပြခြင်းတဲ့ဟာကိုအရင်ဆုံးထောက်ပြီးကျွန်တော် lock ခတ်ပြီးတော့မှရိုက်ဖို့ကျွန်တော်ပြောချင်ပါတယ်နံပါတ်4ကတော့ pull back ပဲဖြစ်ပါတယ်ကျွန်တော်နံပါတ်1က push in လို့ပဲဒါပေမဲ့သူကကျွန်တော်ပြောင်းမြန်ကျွန်တော်အနောက်ကိုဆုပ်သွားတာပါကျွန်တော် scene တစ်ခုဒါမှမဟုတ်ရင်ကျွန်တော် subject တစ်ခုကို reveal လုပ်ချင်တယ်ဆိုရင်သုံးလို့ရပါတယ်နံပါတ်5ကတော့ကျွန်တော် low angle ပဲဖြစ်ပါတယ် smartphone camera ကိုသုံးတယ်ဆိုရင် low angle shot တွေရိုက်ရတာပိုပြီးတော့လွယ်လိမ့်မယ်တကယ်လို့ game မရှိဘူးဆိုရင်လည်းကျွန်တော် mini tripod အသေးလေးကိုကျွန်တော် outside ထားပြောင်းမြန်ထားပြီးတော့ရိုက်လို့ရပါတယ်ကျွန်တော် landscape အလန်းစားကြီးကိုလည်းဒီလို low angle ကနေပြီးတော့ reveal လုပ်ပြီးတော့ပြလို့ရပါသေးတယ်နံပါတ်6ကတော့ follow ပဲဖြစ်ပါတယ်အဲ့ဒါကကျွန်တော်တို့ subject တွေသွားတဲ့နောက်ကိုလိုက်တာပဲဖြစ်ပါတယ်ကျွန်တော် subject တွေမဟုတ်ဘူးတခြားတွေနောက်ကိုလည်းလိုက်လို့ရတယ်ကျွန်တော်ကားကြီးမောင်းနေတဲ့ဟာကိုအနောက်ကနေပြေးလိုက်ရင်လည်းရပါတယ်အဲ့လိုလိုက်တဲ့အခါမှာကျွန်တော်ကတော့အကွာအဝေးကိုတက်နိုင်သလောက်တူအောင်လိုက်ဖို့ကျွန်တော်ပြောချင်ပါတယ်ကျွန်တော် subject နဲ့ကိုယ်နဲ့ကိုဒီလိုမျိုးတူအောင် live လို့ကျွန်တော်ပြောချင်ပါတယ်နံပါတ်9ကတော့ follow motion ပဲဖြစ်ပါတယ်သူကကြောင့် follow နဲ့ဆင်တယ်ဒါပေမဲ့မတူဘလို့မတူရလဲဆိုရင်ကျွန်တော်တို့ရဲ့ subject ထက်ပိုပြီးတော့ကျွန်တော်တို့ကနေရာရွေ့ရတယ်ရိုက်ရတဲ့လူကပိုပြီးတော့နေရာရွေ့ရတယ်ဒီ shot မှာဆိုရင်ကျွန်တော်ကောင်မလေးကလမ်းလျှောက်လာတာကိုကျွန်တော်ရှေ့ကနေရိုက်လာပြီးတော့သူဟိုဘက်ကိုကြည့်လိုက်တာနဲ့ကျွန်တော်ကအနောက်ထိပတ်ပြီးတော့လာလိုက်တယ်အဲ့တော့ကျွန်တော် motion နဲ့ပါတယ်ပြီးရင် orbit လောက်လိုက်လို့လည်းဖြစ်ပါတယ်အဲ့တော့ကျွန်တော် subject ကိုလည်းပြဒါမှမဟုတ်ကျွန်တော်တို့ပြခြင်းတဲ့ scene နဲ့ကို subject ကိုဝင်လာခိုင်းနေတဲ့အခါမှာလည်းသုံးလို့ရပါတယ်အဲ့တော့နံပါတ်8ပဲဖြစ်ပါတယ်နံပါတ်8ကတော့ကျွန်တော် GIF ဒါမှမဟုတ်ရင် Green Shot ပဲဖြစ်ပါတယ်ဂိမ်းပဲသုံးသုံးမသုံးသုံးဒီ shot ကရိုက်ဖို့အရန်လွယ်ပါတယ်သူကဘယ်လိုလဲဆိုတော့ကျွန်တော်အောက်ခြေကနေပြီးတော့အပေါ်ကိုတဖြည်းဖြည်းချင်းတက်လာတာပါတကယ်လို့ပို့ပြီးတော့မိုက်တဲ့ GIF Shot ကိုလိုချင်တယ်ဆိုရင်တော့ extension ပိုးတွေထိုးပြီးတော့လုပ်လို့ရပါတယ် extension ပိုးဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီဘုံမိုက်ကိုလမ်းပြီးတော့ဒီလိုဒီ onset တွေမှာလမ်းပြီးမိုက်ထိုးတဲ့ဟာလိုမျိုးပုံစံကြီးထိုးပြီးတော့ကျွန်တော်ဂိမ်းပဲကိုတက်ပြီးတော့အမြင့်ကြီးလုပ်လို့ရပါတယ်အဲ့တော့ဒါကတော့နံပါတ်8ပဲဖြစ်ပါတယ်နံပါတ်9ကတော့ pan ပဲဖြစ်ပါတယ်သူကဖုန်းကိုကျွန်တော်ဘယ်ကနေညာနားမဟုတ်ညာနေဘယ်ကိုကျွန်တော် slide လုပ်တာမဟုတ်ဘဲနဲ့သူကခန္ဓာကိုယ်ဒါမှမဟုတ်ရင်ကျွန်တော်ဒီ leg ကို twist လုပ်လိုက်တာပဲဖြစ်ပါတယ်ကျွန်တော် pan နဲ့ရိုက်တဲ့အခါမှာ leg ကို twist မလုပ်ဘဲနဲ့ကျွန်တော် body ကိုပါလိုက်ပြီးတော့ဒီလို twist လုပ်တယ်ဆိုရင်ပို့ပြီးတော့ smooth ဖြစ်ပါတယ်အဲ့တော့နံပါတ်10ပဲဖြစ်ပါတယ်နံပါတ်10ကတော့ look up ပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုရိုက်တဲ့အခါမှာဗျာကျွန်တော်ပုံမှန် eye level ကနေပြီးတော့ဒီတိုင်းရွေးရိုက်တယ်ဆိုရင်ကျွန်တော်တော်တော်လေးရိုးရှင်းပါတယ်အားကြောင့်မလို့ကျွန်တော်ပို့ပြီးတော့ creative ဖြစ်အောင်လို့ကျွန်တော်ကင်မရာကိုအောက်ကနေ low angle ထားပြီးတော့ကျွန်တော်မော့ထားလိုက်မယ်ဗျာမော့ထားပြီးတော့မှကျွန်တော်ကိုရိုက်ရှင်တဲ့ subject ကြီးကို wide ပြီးရိုက်တာပဲဖြစ်ဖြစ်အဲ့လိုမျိုးလုပ်လိုက်တယ်ဆိုရင်ကျွန်တော် perspective အလန်းစားကြီးနဲ့ share မိုက်တဲ့ shot တစ်ခုကိုရမှာပဲဖြစ်ပါတယ်ဒီလိုရိုက်တဲ့အခါမှာကျွန်တော်တစ်ခုရှိရပါတော့ကျွန်တော် golden hour တွေပါဒီမှာကျွန်တော် subject ကိုဟိုမှာထားတော့နေလုံးကြီးနဲ့တူတူဗျာ ရိုက်တယ်ဆိုရင်လည်းကျွန်တော် sunflare တွေထပြီးတော့ပို့ပြီးတော့မိုက်ပြီးတော့ကြည့်လို့ကောင်းနေမှာပါအဲ့တော့ကျွန်တော်ရဲ့သင်တန်းသားတွေဒီဗီဒီယိုကိုကြည့်ပြီးတော့လိုက်ပြီးတော့ရိုက်နိုင်လိမ့်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ဒီမှာတစ်ခုပြောချင်တာကကျွန်တော်ရဲ့ဒီဗီဒီယိုကြည့်ပြီးသွားရင်လိုက်ပြီးတော့အပြင်မှာရိုက်ကြည့်ပါmobile phone game ရှိတဲ့လူတွေတော်တော်လေးတောင်းဆိုထားလို့ကျွန်တော်လုပ်ပေးတာပါအဲ့တော့အပြင်မှာလိုက်ပြီးတော့ရိုက်ပါလေ့ကျင့်ပါပြီးရင် shot တွေတစ်ခုနဲ့တစ်ခုပေါင်းပြီးတော့ set ပေါ့နော် edit လုပ်ပြီးတော့ကျွန်တော်ရဲ့ဒီစာမေးရမယ့် post မှာလည်းလာပြီးတော့ပြလို့ရပါတယ်ကျွန်တော်ကြည့်ပေးပါမယ်အဲ့တော့ကျွန်တော်ရဲ့ဒီသင်ခန်းစာလေးကိုစိတ်ဝင်စားရတဲ့အတွက်ကြောင့်မလို့လေကျွန်တော်ကျေးဇူးများကြီးတင်နေပါတယ်အဲ့တော့ကျွန်တော်ရဲ့ Ultimate Mobile Videography ဆိုတဲ့သင်တန်းလေးကိုစိတ်ဝင်စားလို့သင်တန်းတက်ရှင်နေဆိုရင်လည်းကျွန်တော်တို့ရဲ့ page chat box ကနေပြီးတော့သင်တန်းအပ်လို့ရပါတယ်သင်တန်းထဲမှာကျွန်တော်ဒီထက်ပိုပြီးတော့မိုက်တဲ့ content တွေကိုကျွန်တော်တင်ပေးထားပါတယ်အဲ့တော့ကျွန်တော်တို့တွေသင်တန်းမှာပြန်ပြီးတော့တွေ့ကြပါမယ်